ဒီလိုပါဘူးမင်္ဂလာပါမယ်ဒီလိုလာခဲ့တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဘောနော်ကျွန်တော်တို့ဒီနေ့ပထမဆုံးဒီကောင်းလေးနဲ့တော့ကျွန်တော်တို့ အဲ့တော့မှရှာရင်းနေမှာပေါ့တော့တွေ့တယ်ဆိုတော့EVS ကိုတွေ့တယ်။EVS မှာဟိုကျောင်းသားတွေတော်တော်များများကိုကြာတယ်။နောက်တော့ကျွန်တော်တို့ဒီရိဖတ်စီတဲ့ခါကျတော့ဘုံနဲ့ဒီမိပါရေပေါ့နော်မိပါရေဖိတ်ကတ်ကအရန်ကောင်းတယ်။နောက်တော့ဆရာလေးဘက်ကလည်းဒေချာကွန်ဆန်လေးလုပ်ပေးတယ်။လုပ်ပေးမှဒေချာပေါ့နော်ကြားတယ်နှမျိုးတော်ကိုရှောက်ပေးရပေါ့နော်။ဆိုတော့အဲ့ကျွန်တော်ကအဲတမင်းကြီးရောကျွန်တော်ကဘာမ
ုံမှန်ဒီဘက်တာပေါ်ရောက်လာတော့ဘာမှရောက်လာတော့ကဲမမကျွန်တော်တို့ဒီ webinar ပေါ့နော်ဒီပြောလို့ရ webinar တွေကျွန်တော်နားထောင်ကြည့်ရနားထောင်မှာ webinar မှာကျွန်တော်ဟိုနေကုန်နေပြတာပေါ့နော်အဲဒါနဲ့ဒီနေ့ကနေတော့အားလာခဲ့ပါလို့ဆိုတော့ဆွေးနွေးတော့မှပူဇော်နေနဲ့ဆွေးနွေးပြတာပေါ့နော်ဆွေးနွေးပြမှာကျွန်တော်တမင်းနဲ့တမင်းရေးဖေးရတော့သဘောကျတယ်ဆရာကြီးကျွန်တော်ရှိတယ်ပေါ့များရယ်ပေါ့နော်အမှန်လေအေးပြတော့ပြော very strong ဖြစ်လို့ recommend ဖြစ်တယ်ပေါ့နော်ဆိုတော့တမင်းရောက်လို့တမင်းရဖေးသဘောပဲပေါ့နော်ဆွေးရချက်ချင်းဘယ်တော့မှမဟုတ်ဆိုတော့အဲ့ဒါကျွန်တော်တို့ဒီ event ကိုသုံးမှရှောက်ပြတာဟုတ်ကဲ့ကျေးဇူးပါကျွန်တော်တို့ရွေးခဲ့တဲ့ project ပေါ့နော်အဲ့တော့ဒီ program နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့လည်းဟို discuss လုပ်ခဲ့တာပေါ့နော်အားဒီမှာလည်းနောက်ဆုံးဒီ program ကိုပဲရွေးပြသွားတဲ့အကြောင်းလေးရအောင်အဲ့တော့စတော့ welcome to the destination နဲ့ဒါမဲ့ဟိုမှာဘယ်လိုသွားမှာပေါ့နော်တိတ်တဲ့မသိတဲ့ခါကျတော့ကိုယ်ကလည်းဆွေးနွေးတာပေါ့နော်အဲ့ဒါကိုယ်ကလည်းနေတော့ပြိုင်လိုက်နေရကောင်းတယ်ဆိုကိုယ်ကလည်းရွေးချက်ပေးခဲ့ပေါ့ကောင်တော့သူ့လည်းမင်းတို့သူ့ဆွေးနွေးသူသူတငယ်ချင်းတိုင်းချင်းချက်ထားမှာကတော့ဒီလိုရှိချက်မှာပေါ့နော်ဟိုကနေ prospect ဖြစ်တယ်ပေါ့နော်ဆိုတော့ line နဲ့ပတ်သက်ပြီးမှ material sense ကိုရွေးပြသွားတာဟုတ်ကဲ့ပြီးတော့ပေါ့နော်ကျွန်တော်တို့အခု official အခုပေါ့နော်ဒီ Australia နဲ့ရောက်နေပြီဒီမှာလည်းဒီတောင်းတက်နေပြီဆိုတော့ဒီဝဲဒီ experience တွေတော့ကိုယ်နဲ့ share ပြီးလောက်တာလေးလည်းကျွန်တော်တို့လည်းမျှဝေပါတော့သူကဒီပေါ့နော်ဒီကျောင်းဆောင်တဲ့မှာဒီဟိုကျွန်တော်တို့အပတ်သက်ပေါ့ဆိုတော့ Western Australia ပေါ့ YouTube ရဲ့နံပါတ်1ပေါ့နော်သူကအဲ့ကျောင်းအရင်တက်ချင်တာတက်ချင်တော့ကျွန်တော်ဒီမှာကျောင်းနဲ့ကျောင်းသုံးကျောင်းလျှောက်တဲ့ဆံမှာသူကအရင်တော့ပေါ့နော်လက်ခံခဲ့တယ်ပေါ့နော်လက်ခံတဲ့ offer letter ဖိုက်ရတယ်ပေါ့နော်ရတဲ့တော့အရင် project နဲ့ကိုတကယ်ဟိုရောက်သွားတဲ့ခါကျတော့သူကသူလုံးဝမအောင်သူမှသူဒီကဘာကြီးမအောင်ကျောင်းပြန်လဲသွားသူလို့ပေါ့ဟိုမယ်ဘယ်ရောက်သူဒီဂျူးတော့သွားတယ်ပေါ့နော်ဒီကျောင်းကအရင်တက်ချင်ခဲ့တဲ့သူလောက်ခံရတော့သူရမ်းချိန်တယ်နောက်တော့ဒီပြေဆိုတဲ့သူရမ်းချင်းတင်သွားကျွန်တော်တို့သိသလားပေါ့နော်နောက်မှမှဒီစားကြအရန်ခက်တယ်ဒီပြေဆိုတာမှာသိကူကောင်သိကောင်မမြင်ကြရတယ်ဟိုမှာအဲ့မှာ one of the ပါသွားတယ်သူဒီတင်းပဲတင်တယ်အိမ်ကအဲ့မှာဗီဇာရလို့ပြောနေရဆိုတော့ကျင်းညိတ်ပါကြဒီခါရဲသူ interview ဖြေတာဆိုတော့အဖေရောမေရောအိမ်ကငိမ့်သိမ့်ပါလေသူ interview မှာပြမချက်ချင်းပြမသိရလေလေသိရသေးတဲ့ခါမှာကောင်းတယ်စောင်းညာရတော့ဒီဘက်ကအဖြစ်ဒီနေ့ပတ်ဒီဘက်ကနေတော့ရတယ်ပြောလို့ပြောအိုးပြောလိုက်ကြတာမျိုးအရန်ဝမ်းတာခဲ့ရတယ်ဟုတ်ကဲ့ဒါလို့သူရဲ့ dream တွေပဲဖြစ်လာတာပေါ့နော်ကျောင်းတက်ခါစားတော့နည်းနည်းတော့ဟို stress ကြောက်ရှိတာပေါ့နော်ဒါပေမဲ့အခုကျတော့ဟိုမှာတော်တော်လေးစဉ်းပြေပါပါဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဘက်ကလည်းပြောမယ်ဆိုကျွန်တော်အဲဒီတော့ကကိုရိုနာစတင်တဲ့အချိန်ကြောင့်လည်းဒီ share ကကျွန်တော် Australia first student လို့လည်းပြောလို့ရတယ်ကျွန်တော် expat ကို join join တဲ့အချိန်ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ counseling လုပ်ခဲ့တာပေါ့နော်လုပ်ခဲ့တဲ့အချိန်မှာနောက်ဆုံး visa processing ကတော့ long ဖြစ်တယ်တော်တော်လေးကြာခဲ့တာကျွန်တော်တို့ကကြာတဲ့အချိန်မှာသူ visa အောင်သွားတယ်ပေါ့အဲ့ဒီတင်ကြာတယ်ကျွန်တော်တရုံလုံးလည်းပြောကြတယ်ဟုတ်ကဲ့ဟုတ်ကဲ့ပါပေါ့နော်ဟုတ်ကဲ့ကျွန်တော်ဟုတ်ကဲ့ပေါ့အဲ့တော့အခုပေါ့နော်နောက်ကျောင်းလျှောက်မဲ့ Australia ဆင်းဝင်လာတဲ့လူတွေတော့ပေါ့နော်ကျောင်းသားကျောင်းသူတွေရှိတယ်အခုဆိုကျွန်တော်တို့ undergraduate ကျောင်းသားတွေပြန်လက်ခံနေတယ် Australia ဘက်ကိုအဲ့တော့ဒီလို process မှာပေါ့ခု OSC တက်နေတဲ့ကျောင်းသားတွေဒါမှမဟုတ် IDCSE ပေါ့နော်ဒီတက်လို့ဝင်တဲ့အဲ့ဒီလိုကျောင်းသားတွေအနေနဲ့ပေါ့ကိုတို့ကိုယ်တိုင်ပြင်ဆင်ခဲ့တဲ့အပိုင်းပေါ့နော်ဒီ academic ဘိုင်းရောဒါမှမဟုတ်မိသားစုအနေနဲ့ mentally ပေါ့ကိုယ်တိုင်ရောကျောင်းသားတွေ support ပေးတဲ့အနေလေးတွေပေါ့နော်ကျောင်းသားမိသားစုကိုနည်းနည်း suggest လုပ်မယ်ဆိုတော့ကိုယ်ကပါလေး suggest လုပ်ပေးကျတဲ့လို့မဆိုတော့ကျောင်းသားအနေနဲ့ကတော့တို့ဒီ OSC ဘက်တက်ပါတက်ပေါ့နော်တို့ရဲ့ grading နဲ့အမှတ်အများဆုံးရအောင်ကြိုးစားနိုင်လာတော့ချက်ကြောင်းတော့ကျောင်းသားကြိုးစားမှာပေါ့နော် IELTS ရဲ့ဒီတို့ရဲ့ဒီ transcript ပေါ့နော် transcript မှာတော့ grading ကောင်းမှတော့လုပ်တယ်။နောက်မိဘအနေမှာတော့မိဘတွေနဲ့မှာတော့နည်းနည်းတော့ခက်ခဲတယ်။မိဘတွေနဲ့မှာတော့ပြဿနာအကြီးဆုံးကတော့ financial ပဲ။ financial ကတော်တော်ခက်ခဲတယ်နော်ဗမာနိုင်ငံမှာလည်းပြည့်တဲ့အတိုင်းပို့ကန်နေမှာဆန့်အများကြီးထကြအောင်။နောက် Australia ပြန်သွား6လသာတော့ပြရဆိုတော့အဲ့ဒါလေးကတော့မိဘတွေနဲ့တော့ tutoring ပြင်ဆင်တင်တယ်။နောက်တော့ sponsor ဆာရတယ်နောက် sponsor တို့ကျနေဆိုနေချက်ချင်းဘလုံးရရမဟုတ်သူကလာနေချီပြီးကြာတယ် sponsor တွေကိုရဝေးအဲ့ဒါလေးကိုအမြန်လုပ်ဖို့ဆိုတော့ကတော့မိဘနဲ့နေတဲ့အတွက်ကျိုးတင်ဆန်းသာတဲ့သူဒီလက်နဲ့ရှာမယ်နောက် clay အတွက်စားဆန်တဲ့အကုန်လုံးမိဘနဲ့လုပ်ပေးဖို့တော့မိဘတွေမှာခက်ခဲရှိမှာဒီကတော့တမင်အဲ့ financial ပြဖို့ရပန်းတမ်းပြွက်ဝက်အပိုင်းမှာတော့မိဘနဲ့နေတဲ့တော့ comment လို့ရှိတကယ်အစ်င့်ပြေဆိုတော့တိတ်ကြမဟုတ်မယ်ဟိုမချောလာတော့မချက်ကြတာလို့ကျွန်တော်တို့လည်းများနိုင်မှာဖြစ်နေအဲ့ဒါလေးကတော့ကျွန်တော်ဒီပထမသမီးမလေးကကျွန်တော်တော်တော်လေးကိုနားလည်တော့ဒီ financial နဲ့ပတ်သက်တဲ့သူကတော်တော်လေးကိုခက်ခဲခဲရှိမှသိတော့ဒီသမီးငယ်မှာကျွန်တော်ကတစ်နှစ်လောက်ကြိုတင်ပြီးတော့ဒီ financial နဲ့ပတ်သက်တာလုပ်ငန်းနဲ့ပတ်သက်တာကျွန်တော်ဒီတစ်နှစ်ပ
真正遐看着老有奶酪、鸭酪的包装，后面昨天嘛，你要的 effect 是包包里面非常平常，人家都的。某个时候，都那那嘛，开比较多，里面冬天那嘛，都那都啊，冰箱里面放了，西瓜，后面龙骨都提前了。啊，就那些那那，反正些都别来的，别来就先别管了。比较米包的，先来先了，哎呀，反正些也都是普通的，家里面家里边那种东西。可以了，大舅子你家吧，大舅子就带你们去那个南西岗嘛。OK， 但是呢，咱们都离 season 里有，那咱们都离嘛，话讲那固定托伊呢，咱们都交给他 ，OK？ 咱们都离对外 education 站的，话讲我们 share 给的 education 站里的股东呢，咱们都把单留给咱们的 season 背给的。那话讲那交那里呢，话讲那固定托伊交给咱们呗，礼拜里呢呢，土地变成阿咩啊，办有利利息的，喏 ，financial evidence 也阿咩办有利利息的，不把单里的 document 里，喏 ，legal document 里都 collect 了阿咩办利息的。但努力的，就那路 expand education 呢，啊，这些 time 努力啊，就那路呢，比较 long term process 努力的。然后，哎，你可以啊，很多的 long term 的都 Australia 的 planning 努力，所以周边了，就那路 time 比较，就那路呢，周边变成目标嘞，就那阿龙配过来过咯。啊，好嘅话，看到就那路 Michelle 很好咯，比如说佢 education 上面有 successful 呢啲，那我哋 Australia 嘛，佢老板佢也讲比较过咯 ，long term 呢，就讲二万呢，阿龙呢，一千差唔多呢，就那路个间比较过咯，有咩话嘞 ？OK， 接住咩地方？接住话，佢老板接边啊，就接住地方咧，就系咯。你把人哋啲钱呢，压力嚟啲，你把佢哋放喺度，做钱咪压力喎，放喺度。哦，包括帮我们那边的，给弟弟家有，其实嘛，都嘛样，没有什么我们经济上面就不怎么累了。你的亲家的，你的国家的，一样一样的，所以家里人民关系就对嘛。那个，一个是在这种养殖的地方，然后给的，不是我们搞农民说，搞农民事情都给在这种养殖的地方。OK， 这边都是这样的。OK， 好。